မြန်မာနိုင်ငံအကျဉ်းတောင်တွေထဲမှာအကျဉ်းသားအများပြားရှိနေတာပါဒီထဲမှာနိုင်ငံရေးအယူဆကြောင့်ယုံကြည်ချက်ကြောင့်အကျဉ်းချနေရသူတွေကတော့2000ကျော်အထိရှိလာနေပါပြီအတိအကျပြောရရင် 2056 ဦးရှိနေတယ်လို့နိုင်ငံရေးအကျဉ်းသားတွေကိုကူညီစောင့်ရှောက်ထောက်ပံ့ပေးနေတဲ့ AAPP နိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအသင်းကဆိုပါတယ်စီရင်အရဆိုလို့ရှိရင်တော့2056ဦးရှိပါတယ်ဒါအနိုင်ဆုံးပါဆိုတော့ကျွန်တော်တို့မသိတဲ့အာအကျဉ်းသားတွေကအများကြီးရှိပါတယ်အခုဆိုရင်ပဲဟိုတချို့အကျဉ်းသားတွေကျွန်တော်မှတ်တမ်းမှတ်ရမှာမရှိသေးတဲ့ဒီနိုင်ငံရေးအကျဉ်းသားတွေအခုဒီလာထဲမှာဆိုလို့ရှိရင်ပဲ20ကျော်ထွက်လာတဲ့ကိစ္စမျိုးတွေရှိပါတယ်ကိုလိုနီလက်အောက်ကလွတ်လာပြီးပါလီမန်ဒီမိုကရေစီခေတ်ကတည်းကစံကျင်အမြင်ရှိသူတွေအတိုက်ခံနိုင်ငံရေးသမားတွေကိုဖမ်းဆီးအကျဉ်းချနေခဲ့တာပါ1962ခုနှစ်စစ်တပ်အာဏာသိမ်းလိုက်အပြီးမှာတော့ပိုဆိုးလာခဲ့ပါတယ်မဆာလာတပါတီခေတ်ရှစ်လေးလုံးလူမှုအုံကြွမှုကြီးအပြီးနဝတာနာဖာခစ်စစ်စစ်အခုတည်နိုင်ငံရေးကျင်းသားတွေပူပူတိုးလာနေတယ်ဆိုရင်မှားမယ်မထင်ပါဘူးပြပြပေါ်သားချစ်ခံဝေစင်ကျဲရင်းနေပေရောရွှေပေါ်ပါစွာပြန်တိုင်းရေးဘာဝါချတဲ့ချစ်ခင်ရေတောင်းအေးဒါကြောင့်လဲပဲနိုင်ငံရေးကျင်းသားဥယျာဉ်2000ကျော်နေတာပါနိုင်ငံရေးကျင်းသားတွေရဲ့ထောင်တွင်းကျန်းမာရေးလူမှုရေးအခြေအနေတွေကိုဟောထုတ်ထောက်ပံ့ကူညီပေးနေတဲ့အဖွဲ့တစ်ဖွဲ့လွန်ခဲ့တဲ့17နှစ်ခရဲကပေါ်ပေါက်လာခဲ့ပါတယ်။အဲ့ဒီအဖွဲ့ကတော့နိုင်ငံရေးကျင်းသားများကူညီဆောင်ရွက်ရေးအသင်း AAPP ပဲဖြစ်ပါတယ်။AAPP ကအခုဟို17နှစ်ပြည့်သွားပြီပေါ့။17နှစ်ပြည့်သွားပြီဆိုတော့ကျွန်တော်တို့လုပ်တဲ့အလုပ်တွေလည်းဒီနိုင်ငံရေးကျင်းသားတွေနဲ့နောက်ပြီးတော့နိုင်ငံရေးကျင်းသားဟောင်းတွေအတွက်ပေါ့နော်ကျွန်တော်တို့လောက်ခဲ့တာ17နှစ်ပြည့်သွားပြီ။ဒါပေမဲ့ကျွန်တော်တို့ဟိုနိုင်ငံရေးချင်းသားတွေ2000ကျော်လဲကျွန်တော်တို့ဒါအချင်းထောင်တွေမှာရှိနေတယ်။ရှိနေဆိုတော့ကျွန်တော်တို့ကAAPP ရဲ့အလုပ်တွေကိုဒီချက်ပို့ပြီးတော့ကျွန်တော်တို့ဆက်ပြီးတော့စူးစမ်းပြီးတော့နိုင်ငံရေးချင်းသားတွေအားလုံးလုံမြောက်သည့်အထိပေါ့ကျွန်တော်တို့ဆက်လုပ်ဖို့ကျွန်တော်တို့ရည်ရွယ်ထားတယ်ဆိုတော့ပြောချင်ပါတယ်။မလ23ရက်နေ့ဟာတော့ဖြင့် AAPP တည်ထောင်ခဲ့တဲ့အထိမ့်မှတ်နေပါပဲ။ AAPP ဟာနိုင်ငံရေးကျင်းသားဒီနဲ့အချင်းတော်နေရဲ့အခြေအနေတွေကိုစောင့်ကြည့်လေ့လာမှတ်တမ်းယူပြီးကမ္ဘာကုလသမဂ္ဂလူခွင့်ရေးဖွဲ့စည်းတွေနိုင်ငံတကာအစိုးရ DC ကိုတင်ပြနေတဲ့အဖွဲ့ပါဟုတ်ကဲ့ဒီ2000ကစပြီးတော့ဒီနေ့ဒီ390ကျော်နေဝေးထောင်ပြောင်းထားပါတယ်ဟောဒါကတော့အဆုံးဆုံးလို့ပြောရပါပါဆိုတော့မိသားစုနဲ့ဝေးတဲ့နေရာတွေမှာနေရတယ်ဆိုတော့ဟိုနေထောင်နေပါကြတော့ဒီခက်ပြားယောဂါပြည်ပြည်ယောဂါအမှန်တကူးဆက်လွယ်တယ်ကူးဆက်လွယ်တဲ့ကိစ္စလေးပေါ့လေဆိုတော့အဲ့လိုမျိုးကူးဆက်လွယ်တဲ့ယောဂါတွေဖြစ်တယ်ထောင်ဆရာမရှိဘူးဆေးမရှိဘူးဆိုတော့ကိစ္စမိသားစုကအလွယ်တကူထောက်ကူပြုလို့မရဘူးဆိုတော့ကိစ္စလေးကြောင့်ဒီနိုင်ငံကြီးကျင်းသားလေးရဲ့ကျမရဲ့အခြေအနေကတော့ဟိုပုံလို့ပါဆိုးလာတယ်လို့ပြောလို့ရပါတယ်ဒီနေ့ဆိုလို့ရှိရင်ကျွန်တော်တို့140ကျော်ကတော်တော်ကျမရဲ့အခြေအနေဆိုတဲ့အနေအထားမျိုးခံစားနေရပါတယ်နိုင်ငံကြီးကျင်းသားတွေရဲ့မိသားစုတွေဘဝဟာလည်းခက်ခဲလာပါတယ်ကျမထောင်စားတွေ့မယ်ဆိုလည်းသွားတဲ့အခါကြာပေါ့။တောဆန်းစစ်ကြီးကပြောပါတမီးရဲ့ဒီလောက်ဝေးတဲ့ထောင်တမီးဘယ်လိုသွားမလဲ။တမီးအတူတူဝေးချင်းမပေးနိုင်ဘူး။အတူတူပေးနိုင်လို့မြစ်တာ။ဟုတ်ကဲ့ပါ။အဲ့မြစ်တာနဲ့တမီးဖြတ်လာပါ။အဲ့တော့ကျမအိမ်ကြီးကအပေါင်းဆုံးပါလေ။ကျမနေစရာမရှိတော့ဘူး။ထောင်ဝင်မှာဆက်ပြေးနိုင်တယ်။14နှစ်ခန့်ကျမတို့ဖြတ်တယ်။အဲ့ချိန်မှာဘိုးလေးမကကျမစီးမြောင်းလို့ဘူးပြီးလာတော့အားကြောင့်လဲဆိုတော့တောဆန်းစစ်ကြီးကကျမဝေးငါးတာပေးပေးပေးငွေငါးတောင်ပဲကျမဖိငပိအပေါင်းစားမပိလေပြီးတော့ရောင်းရပါလေငပိအချိန်300ရလာတဲ့ငွေကြီးနဲ့ကျင်းမှာပထမ12ရောက်နောက်လာတဲ့12ရောက်စုစုပေါင်း24ရောက်ကျမပေးလိုက်တဲ့အစားအစာကြီးထက်မြက်တစ်ခဲဖြစ်စီစလစ်တစ်ခုဖြစ်စီအားလုံးကခြုံမှန်းရမယ်ဆိုတဲ့စိတ်နဲ့ကျမပို့ပါတယ်အဲ့တော့ညို့လူတူကကျမရဲ့လက်ကင်ကိုရင်ပြီးတော့သူတို့ကလေစီတပလင်းစာတထုတ်နေအဲ့လို1ပြီးပေးခဲ့တယ်။ကျမ10နှစ်ထောင်စားပေးခဲ့ပါတယ်။ဒါပေမဲ့လည်းသူတို့ရဲ့ကူညီထောက်ပံ့မှုဖြစ်စဉ်တွေကတော့လွယ်ကူလှတာမဟုတ်ပါဘူး။ဟုတ်ကဲ့ဟိုခုနပြောတဲ့အခက်အခဲမှာကတော့ဟိုဥမာကျွန်တော်တို့ကထောက်ပံ့တယ်၊ကူညီတယ်၊ထောက်ပံ့တယ်ဆိုတဲ့နေရာမှာလည်းကျွန်တော်တို့ကဟိုလှုပ်ဝက်စာထောက်ပံ့တဲ့အခါမျိုးမှာဟိုအခက်အခဲများရှိပါတယ်။လုံခြုံရေးအခက်အခဲပေါ့လေ။အဲ့လုံခြုံရေးအခက်အခဲအများကြီးရှိပါတယ်။ဆိုတော့တချို့
lulu le, tu cakap kita mula ya le, lulu le le, di nenek mahasu lulu siapa le, nenek ni mana orang tu, jono cuci apa le, so jono di, nak kah di ABB yati le kita mana le, mahi kekasi siapa le, kekasi dia sura kah, ah tidak beramui kekai boleh, nak beramui kekai, tak mesti lah bila di lulu rasu bo, kuma rasu, ya jono kekai le, mahi cuci apa le. Lemak ni mian, nengai ini jenar hau ni cini kali, kau lah dia lu mepiu nai mau. Iban yang lain nengai jenar ya cini aro, oh cuma ro ni ni aro, ini dah mah saya mau kau mau, apa yang bajang ni sro, oh nengai ini jenar api tu lari kau mau, terus oh cuma ro kurang aku bano, piba mah cuma ro dzon dia nengai ini oh lu nai jamai lu. Yolin biru cuma ujau lah ni, malah naik ni luri aja rolle. Kanan ni uang biru tadi yang naik aku tak kuat doa ya. Terus ya cini ya, terus ya di luar ya. Cini jangan doa jangan ya lu cuma amien ni. Cuma lu jauh le, kau lu naik ni aku sabi lu biru ya di ni ni tashi. Tapi memang naik ni je nari itu garo. Tiba yang lari kama, kaya kaya mian mian zon, jadi mian zon ni jenis ni ya. Memang. Napa si suya garo, nengai jenama sibu, siapa umu pilihan cari we si deh lu pion ni apa? Nengai jenama hau ni garo, nengai jenama kuni sengsoi aten A B B T C ni dah kuga, nengai jenari si ni deh sura, letu pion ni mana deh lu pion su ni jawab deh. Tahun ni aja ni rojat deh, lepas ni aja ni masuk lagi. Muda ni mungkin sih pergi juga. Nengai aja nari u, ni tahun zat tahun baru juga. Kalau ni, alam mulai terjewen. Kuni beja baru tangsun ni. Dari uji jen apa? Ramah orang luar yang malu ada sahun ni je deh. Bimbing tu nak kanzan ni aje. Nampak macam ada sahun sahun macam sih u. Wenang ni. Jenang ni upot hara ha, dah nuni ni apa no? Tapi lagi dah ni tu dua, terus saya cemai, luja mai, cuyen biru, terus ni ha, ni tak dance ni mana yang lu terus lu deh lu cuma mien ni, ah yang nanti ni je nanti tahun jauh ye buah cini ni aro, ini macam semua barai, oh cuma lu kurang ni, kurang jenis jaga ni, ini macam ujian sah barai, cuma lu terus mien suyen buat ni apa? Agus suyen, tamu suya gani, napa si suya gani, nanti saya juga boleh lobi. Demokrasi itu tahu pentingnya ni dah, pidalau si ni belu cina ni barai. Tapi melalui lo doji ko demokrasi soya ji pergi ni deh cina barai. Nengai cina uye karo, natau jo si ni zele pi barai kmiya.